အကမင်းအောင်ဆိုတာကတော့အဓိကကတော့ပြိတက်ကကျွန်တော်ကိုဒါဒီအောင်မြတ်တာရဲ့ခရဲကြောက်ဒီအကမင်းအောင်အပိမယ်ဆိုတော့အဲကျွန်တော်ဝင်းရံပေးတာပေါ့နော်အဓိကကတော့ကျွန်တော်ကိုဝင်းရံပေးတာပေါ့အဲ့ဒီပုံမှာကျွန်တော်အဆွမ်းကိုစူးစမ်းပေးရမှာပေါ့အာပြော့တာပေါ့ကျွန်တော်တို့အတွက်အဓိကအရေးကြီးတာပြိတက်ပဲလေပြိတက်ရှိမှကျွန်တော်ကအမှုပညာကိုရှင်သန်လို့ရမှာပေါ့ကျွန်တော်လည်း၁၀စုနှစ်ကျော်လာခဲ့ပြီဆိုတော့ဒါပထမဦးဆုံးအဲအုံနဲ့ကျင်းနဲ့အများများဆဆဝင်းရံတာဟုတ်ဒါအခုစကြုံရတာပေါ့နော်2024ဟုတ်အဲကျွန်တော်ရဲ့ကြိုးစားမှုအရာမထင်သေးလို့အရင်ကမချစ်သေးတာပါကျွန်တော်ရဲ့ကြိုးစားမှုလေးနည်းနည်းအရာထင်လာတော့နည်းနည်းပိုချစ်လာကြတယ်အဲ့တော့ဒီထက်အများကြီးပိုချစ်လာအောင်ဒီထက်အရာပိုထင်လာအောင်ကျွန်တော်ကြိုးစားဖို့ပဲလိုတာပါဟုတ်ကဲ့ဇလန်တွေတွေကတော့ကျွန်တော်ဇလန်တွေအများကြီးလွှင့်နေပါတယ်အများကြီးလွှင့်နေတာအခုလည်းအာဂမင်းအောင်ဆိုတဲ့ဇလန်တွေလေးရိုက်ကူးနေပါတယ်ခင်ဗျဟုတ်ရှိပါတယ်ပြိသက်တွေရဲ့ဒါမနုဿရဒုံလဘတ်ဆိုတော့ဒါစကိုင်းနဲ့နေလွှင့်နေပြီးတော့ဟိုပြိသက်တွေအနေနဲ့ကျွန်တော်အမြင်ဆန်းကြည့်ရတဲ့ character တစ်ခုပေါ့နော်အရင်တော့ရိုးရိုးလေးနဲ့အေးအေးလေးပဲတေးဥဆောင်တာအဲဒီဇက်ကောင်ကျတော့နည်းနည်းခက်ကြမ်းကြမ်းဆိုတော့အဲသူတို့အနေနဲ့ဒါအမြင်တစ်မျိုးပြောင်းလဲသွားတဲ့ပုံမှာ feedback တွေတော့ပြန်လာရှိပါတယ်ဟုတ်အဲရိုင်းအကုံကြခံရလို့မဟုတ်ဇလန်နဲ့ကွက်တီခွင်ကြဖြစ်မဲ့ quality မျိုးကိုကျွန်တော်တို့ဖန်တီးတာပေါ့နော်overweight ကြီးလည်းမဟုတ်ပါဘူးပေါ့အဲဒီဇလန်းမှာဒီလောက်တော့ကုန်ကျစရိတ်ရှိမယ်ဒါနဲ့ဆိုရင်တော့ quality ပြိတက်ကိုချပြနိုင်မယ်ဆိုတဲ့အနေထားနဲ့ကျွန်တော်တို့ကုန်ကျခံပြီးရိုက်ကြတာပါဟုတ်အဲအခုဆိုရင်တော့အဲ900နားလောက်ကတ်ပြီးထင်တယ်ကျွန်တော်တို့တိကျမသိဘူးပေါ့နော် producer ကလည်းပြောတာပါဟုတ်ရိုက်တော့အဲ့လောက်အမောင်းမဟုတ်ဘူးအမောင်းမဟုတ်ဘူးဆိုတော့ဇလန်းရဲ့ဒီဖြည့်ဆွတ်မဲ့ဟာတွေပြီးတော့ပြိတက်အတွက်စေနာထားမဲ့ဟာတွေရှိလာတော့မရှိရှိတာလေးနဲ့သူလည်းစေနာထားပြီးကျွန်တော်လုပ်ပေးတာထင်ပါဒါတာတီဟာမင်းကြီးပေါ့ထုတ်လို့ရလဲတီဟာမင်းကြီးထုတ်လို့ရဘူးဟုတ်ကဲ့အခုကတော့ကျွန်တော်ကိုယ်နဲ့အတူတူအာဂမင်းကောင်ဇလန်းတွေကိုပါဝင်ရိုက်ကူးနေပါတယ်အခုရိုက်ကူးနေရဆိုလို့ချင်းလဲတလာနီးပါရှိတယ်တလာနီးပါရှိနေဟုတ်လို့ဇက်ကောင်ကျွန်တော်ကအာဂမင်းကောင်ဆိုတဲ့ဇလန်းတွေမှာဇက်ကောင်နာမည်ကခေါ်သာဆိုတော့ပါတယ်သူကသူညမလေးပေါ့နော်သူဆရာရဲ့တမီးကိုစောင့်ရှောက်တယ်အဲ့လိုမျိုးလေးပါအာဂမင်းကောင်ဆိုတာကတော့အဓိကကတော့ပြိတက်ကကျွန်တော်ကိုဒါဒီအောင်မြတ်တာရဲ့ခရဲကြောက်ဒီအာဂမင်းကောင်အပိမယ်ဆိုတော့အဲကျွန်တော်ဝင်းရံပေးတာပေါ့နော်အဓိကကတော့ကျွန်တော်ကိုဝင်းရံပေးတာပေါ့အဲ့ဒီပုံမှာကျွန်တော်အဆွမ်းကိုစူးစမ်းပေးရမှာဟုတ်အာပြော့တာပေါ့ကျွန်တော်တို့အတွက်အဓိကအရေးကြီးတာပြိတက်ပဲလေပြိတက်ရှိမှကျွန်တော်ကအမှုပညာကိုရှင်သန်လို့ရမှာပေါ့ကျွန်တော်လည်း၁၀စုနှစ်ကျော်လာခဲ့ပြီဆိုတော့ဒါပထမဦးဆုံးအဲအုံနဲ့ကျင်းနဲ့အများများဆဆဝင်းရံတာဟုတ်ဒါအခုစကြုံရတာပေါ့နော်2024ဟုတ်အဲကျွန်တော်ရဲ့ကြိုးစားမှုအရာမထင်သေးလို့အရင်ကမချစ်သေးတာပါကျွန်တော်ရဲ့ကြိုးစားမှုလေးနည်းနည်းအရာထင်လာတော့နည်းနည်းပိုချစ်လာကြတယ်အဲ့တော့ဒီထက်အများကြီးပိုချစ်လာအောင်ဒီထက်အရာပိုထင်လာအောင်ကျွန်တော်ကြိုးစားဖို့ပဲလိုတာပါဟုတ်ကဲ့ဒီအာဂမင်းအောင်ဆိုတာလူစွမ်းကောင်းတစ်ယောက်ပါအဲကျွန်တော်ဒီမှာလက်စွပ်လေးတစ်ကွင်းရှိရဲအဲလက်စွပ်လေးကကျွန်တော်လို့တို့အသုံးပြုလို့ရတဲ့အစွမ်းလုပ်လို့ရတယ်ဗောနော်ဖန်တီးလို့ရတာဟုတ်ကျွန်တော်ကိုရဲ့စိတ်ဓာတ်ဘာမှပြောစရာမလိုပါဘူးအကုန်လုံးကောင်းပြီသားအဲသူမကြိုက်တာရှိလို့ရှိရင်လည်းဟိုကျွန်တော်ညီတွေပေါ်မှာသွန်တင်နေဆုံးပါတယ်ကျွန်တော်တို့မသိတာရှိလို့ရှိရင်လည်းကျွန်တော်ကလမ်းပြတယ်အဲကျွန်တော်တို့အတွက်ကျွန်တော်ကလမ်းပြကျေတယောက်လို့အဲ့လိုတော့မဟုတ်ပါဘူးအောင်မြတ်တာမှာကျတော့အောင်မြတ်တာတောက်ရဆိုရဲ့ကာရီတာနဲ့ကာရီတာလေးဝင်အောင်လို့အတက်နိုင်ဆုံးကြိုးစားပါတယ်အဲအဲ့ဒီကြိုးစားမှုလည်းဖိတ်သက်ကအတိမတ်ပြုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုအာဂမင်းကောင်ကျတော့လည်းခေါ်တာဆိုရဲ့ကာရီတာလေးနဲ့ဆိုတာဒီကာရီတာလေးနဲ့အတက်နိုင်ဆုံးကြိုးစားပြီးတော့တောက်ဆောင်မှုရှိပါတယ်တာဝန်ကြီးပါတယ်တာဝန်ကြီးပါတယ်ဘာဖြစ် producer ပဲထုတ်လုပ်သူတွေကကျွန်တော်တို့ရိုက်တယ်ဆိုတော့ဟိုကကျွန်တော်တို့ဇလန်းလေးကိုကျွန်တော်တို့ပေါက်ချင်တယ်သူတို့တွေကုန်ကြထားတဲ့ကုန်ကြစိတ်ကိုအမျက်ထမရရင်တော့မှရင်းနှီးလေးတစ်ခုလောက်ရအောင်ရစေချင်တယ်ပေါ့နော်အဲ့တော့ပရိသတ်တွေများများအားပေးရင်ဒီရင်းနှီးလေးရမယ်ရင်းနှီးတွေပြန်ရတဲ့ခါကျရင်ကျွန်တော်တို့အမှုပညာတွေပြန်လုပ်ကြမယ်ဒါကတော့ကိုင်းကျွမီကျွန်းကိုင်းမီအတွက်သူတို့ပေါ်မှာစေနာထားပါတယ်ဟုတ်ရှိပါတယ်2024တစ်နှစ်လုံးမှာဇလန်းတွေအပြည့်ရှိပါတယ်ဒါပေမဲ့အဲ့ဒီဇလန်းတွေတွေကိုလည်းဇက်ကောင်နဲ့မတူတဲ့ကာရီတာတွေပြန်ပြိတက်ကိုချပြသွားမှာ2024ကတော့ကျွန်တော်ကိုယ်နဲ့အတူတူပါပဲဒီဇလန်းတွေလေးတွေပါပြီးရိုက်ကူးသွားမှာပါကျွန်တော်တို့ကြိုက်တဲ့အိုင်ကရော့ဖွဲ့ကြီးတွေအမအိုင်ရော့ဖွဲ့ကြီးကိုလာပြီးတော့အားပေးတာပါသူတို့ကတော့ကျွန်တော်ငယ်ငယ်ကလေးဘွားလေးတွေကသင်းနေပါလေဆိုတတ်ပြီဆိုတော့သူတို့သင်းနေလိုက်ပြီးတော့အာဆိုဟောအဲ့လိုကျွန်တော်တို့သူတို့တချင်းနေနေပဲကျွန်တော်တို့အများကြီးကြီးပြင်းခဲ့တာပါအခုချိန်ကြီးလည်းမယိုးဘူးလေဒီပွဲတွေကလည်းငတ်နေတာကြာပြီဟိုဆိုတော့အဲလာရောက်အပ်ပြရပါဟုတ်ငယ်ဘဝမတရားဆိုလို့ကျွန်တော်အဲဒီကျွန်တော်အိုင်ရိုကြီးတွေရဲ့တချင်းကိုကာလာအိုကေယုံမှာတွားပြီးတော့ဟဲတာအမှန်ကန်အဲဒါကျွန်တော်တို့ Golden Match ဆိုလဲရင်းတော့လည်းလာနေကြတယ်နော်တွားနေကြတယ်ဒီထက်မကပို့ပြီးတော့အောင်မြင်ပါစေလို့
ပရိသတ်ကြီးကျေးဇူးတင်ပါတယ်ဒီနေ့ကတော့အဲတည်တဲ့အတိုင်းပဲကျွန်တော်တို့ဒါ IC ကျွန်တော် I Idol တွေပေါ့ကျွန်တော်တို့လာရောက်အားပေးခြင်းဖြစ်ပါတယ်ပရိသတ်ကြီးလည်းအားပေးပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်